ကြဝဲဆိုတော့ဤဟောမရှိတော့ဘူးကြဝဲဆိုတော့ဤဘုန်းကြီးတို့တရားဟောလေ့ကျင့်ခံစားကပြင်ပေါ်မှာအပ္ပတရားဟောဘုန်းကြီးတို့နတ်ထောင်ရတယ်လေ့ကျင့်ခံလုပ်တာတဘာကြတော့ပြုံးပြန်ပြုံးပြန်ကြဝဲဆန္ဒပြီတော့မဖြစ်ပြုံးနေတာအလိုချတော့မင်းလိုချင်တာပြောမလုပ်ဘူးချစ်စရာတတ်တော်ဟာဆန္ဒဖြည့်တဲ့ပုဂ္ဂိုလ်ပဲ တဘောမကြတော့မုံပြန်မုံပြန်အလဆာနဲ့ပြည့်အောင်လုံးမပေးရင်တော့ဘလောက်တော်တော်တတ်တာပေါ့လေရောဒါမို့လားအဲ့ဒါကိုရှိုးသွားတာနဲ့တူတဲ့ကြဝဲဆိုတာတဘောကြတော့ပြုံးပြန်ပြုံးပြန်တဘောမကြတော့လည်းပဲမုံပြန်မုံပြန်ပြုံးပြန်မုံပြန်နှစ်ဖက်နှစ်ရန်ရန်နှစ်ဖက်ရှိတယ် ဆန္ဒမုံမြံမုံမြံသဘောကြတော့လေပြုံးပြံပြုံးပြံမုံမြံနှစ်ဖက်နှစ်ရန်ငါမပါရန်ကိုယ်ပိုင်ညာနဲ့ကြံငါပြုံးတယ်ငါမုံးတယ်မလုပ်ပါနဲ့ငါဥပ္ပဒါအမှန်သိတော့မှတန်တိအိနိဗ္ဗာန်တဲ့ဒါကြောက်ဝဲပရိသတ်အစီအစဉ်မမိတဲ့နော် ချစ်ချင်းမုန်းခြင်းတွေဘာကြောင့်ဖြစ်တယ်လဲ။ဆန္ဒကြောင့်ဖြစ်တယ်။ဆန္ဒပြည့်ပြီးအောင်လုပ်ပြီးရင်ဘာဖြစ်လဲချစ်မယ်။အလိုဆန္ဒမပြည့်အောင်ပြည့်အောင်လုပ်မပြီးနိုင်တဲ့ပုဂ္ဂိုလ်တွေဘာ